developed Israel, the Badazaga, Pure Tadia, Panapa, not to area. Animale, who sells the connection, Mimia Yabu Dubai. And a Palopia Messer, Emma, who didn't see that, not the Tali or not the Nisela, see that, Kalio Pono, to law. Emma, but the Yoshi Daddy, Mimi Epipi and Neoetically, and Bella. Sagario, Mimi Epipinia, to see my pure hela, two of your piaela. So, but two Epipi Bono, the Nisela, Epipi, Lady Epipi. Di Tatamio, Sagapio hela. ສະກາກູວ່າပြောပြရလားတသားရေးဒီမှာကျန်သမင်းတွေ့လားသမင်းစောစောပြောသလိုသမင်းလေးတပံခွင့်တောင်ခလေးရတော်စကားပြောတတ်သွားတယ်ကွန်ဆက်ပြီတအားရပါဒါသမင်းဆိုသမင်းဆိုသူသိတယ်တသားစားမယ်ပြောစားမယ်စားမယ်စားမယ်ဆိုတော့မှစားမယ်အတူပြောတတ်တယ်အဲ့လိုမျိုးများသင်ပေးမှုသလားဒီတနေ့နဲ့ဆယ်လာပြီးတော့လင်းနဲ့ကလေးရောလုံးဝအတတ်မထွက်ဘူးလားအဲ့ဒါလေးတော့နည်းနည်းလေ့လာဖို့တော့လိုပါတယ်ဒီနေ့ကလေးဒီလုံးဝအတတ
တန်နဲ့ပတ်သက်လို့များဗာများဖြစ်တယ်လဲဆိုတော့ပြပေးဖို့လိုတယ်ဒါပေမဲ့အဓိကကတော့ကလေးတယောက်စကားပြောတယ်ဆိုတာနဖေးကကြားမှသူပြောတတ်တာပါနော်မစွန့်အနားမကြားဘူးဆိုတာစွန့်အလို့နားမကြားတာမဟုတ်ပါဘူးနားမကြားလို့စွန့်အတာပါဘာတန်းမှသူမကြားတဲ့အခါမှာသူ့ရဲ့ဒီအတန်နဲ့ပတ်သက်တဲ့ connection သူဘာမှမရအောင်ဘာမှအတန်နဲ့ပတ်သက်တဲ့ connection မရတဲ့ဒီကသူအတန်ကိုမလုပ်တတ်ဘူးအဲ့ဒါကြောင့်မို့သူဒီစကားမပြောတတ်တာမျိုးဖြစ်တတ်ပါလေဒါကြောင့်မို့လို့စကားများများပြောပြရပါပဲအခုခေတ်မှာဆိုမိမိတို့ဒီ bacteria တောင်းမှတခါတချင်းနေဆိုပြီးတော့တသားလေးကိုချစ်လိုက်တာမိမိလေးကိုချစ်လိုက်တာနဲ့ bacteria ကိုပုတ်ပုတ်ပြီးတော့ပြောနေတာပါဆိုတော့မွေးကလေးကကျမတို့ဒီကလေးတရားမှာမွေးလာပြီးခေတ်ဆိုတာနဲ့ကလေးဒီနားဘာပြောမှာပြောရင်ရောကလေးကဘာသိမှာမို့လို့လဲပြောစရာမလိုဘူးမဟုတ်ပါဘူးအတန်ကြီးကြားပါစေအတန်လေးကြီးကြားပါစေလှုပ်ဆောင်မှုသူ့ကိုပေးရပါမယ်သူ့ကိုပြီးလို့ရှိရင်အဲ့ဒီအတန်နဲ့ပတ်သက်တဲ့ connection လေးတွေသူကအုတ်နောက်ကတစ်စက္ကန့်ကိုအချိန်900တုံးနဲ့ connect ဖြစ်ပါတယ်အဲ့တော့တသားရေးဟာစားမလားတသားမိမိကိုချစ်လားစသည်ဖြင့် PC ကွေးလေးရကျွန်တော်တို့စပြီးပြောပါတယ်ပြောရင်းနဲ့ဒီအတန်လေးတွေကြားတဲ့အခါမှာအတန်နဲ့ပတ်သက်တဲ့ဒီ brain area တွေက develop ဖြစ်လာပါတယ်ဖွံ့ဖြိုးလာပါတယ်အဲ့ဒီအခါမှာစကားပြောပါလိမ့်မယ်ဆိုတော့တချို့ကြတော့လေအိမ်မှာမမေနဲ့ဖေဖေနဲ့နှစ်ယောက်ဟာမမေကလည်းအလုပ်သွားဖေဖေကလည်းအလုပ်သွားကလေးရလဲသူကသူចောင်းသွားပေါ့เนาะအဲ့ဒီလိုနဲ့ကလေးကိုဘယ်သူမှစကားမပြောတာမျိုးလဲရှိပါတယ်ဆိုစကားအတန်ကြားတာနေတဲ့အခါမှာအဲ့ဒီကလေးကြီးစကားပြောနောက်ကျပါတယ်เนาะနောက်ကျတတ်ပါတယ်တခြားမလို့မိမိပြပြတို့ဒီဘာပြောရမလဲဆိုစကားများပြောပြပါတနည်းနဲ့ဆယ်လားဆိုရဲကလေးကတော့ခဏစောင့်ကြည့်ပေးဖို့လိုပါလိမ့်မယ်တချို့လဲကလေးစကားပြောတာနောက်ကျတတ်ပါတယ်ဒါပေမဲ့ကလေးကိုဘာပြောပြရမလဲဆိုစကားများများပြောပါနောက်တစ်ခုက TV phone เนาะဒီ YouTube ဒီဒီ screen นี่ကြည့်တဲ့ကလေးတွေကစကားပြောနောက်ကြပါလေစကားပြောနောက်ကြတာဘာကြောင့်လဲဆိုတော့သူတို့ရဲ့ brain ကို stimulate လုပ်တာလှုပ်ဆောင်မှုပေးတာဘယ်သူကပေးလဲဆိုတော့ screen ကပေးနေတာလေစကားမှမဟုတ်တာကုကြည့်ကုကြည့်ကွက်ကြွက်ကြစကားလေးတွေပေါ့နော်သူတို့ TV ကကတ်တွန်းစကားတွေဆိုကလေးတွေဒီအတန်ထွက်လာတဲ့ခါမှာကတ်တွန်းအတန်ကြီးထွက်ပါတယ်ကတ်တွန်းစကားပဲပြောပါတယ်အဲ့ဒီခါကျတော့စကားမပြောတော့ဘူးဘာသာစကားအနေနဲ့ကျမတို့ပြောတာလေသူတို့မပြောတော့ဒီလိုပဲကြည့်နေတဲ့အတွက်ကြောင့်เนาะ social skills ပေါ့ဆက်ဆံရေးကျွမ်းကျင်မှုတွေလည်းကြပါတယ်လူတော့မတိုးတော့ဘူးပေါ့เนาะလူတွေနဲ့စကားပြောလူတွေကိုမျက်နှာချင်းမဆိုင်ဘူးเนาะအဲ့ဒီလိုမျိုးရဲ့ဖြစ်တတ်ပါတယ်ဒါကြောင့်မလို့ကလေးကိုစကားများများပြောပေးပါတက်နိုင်ရင်အဲ့ဒီကလေးဒီ TV ရေ YouTube တွေဖုန်းတွေများ깟နေသလား깟နေချက်ချင်းဖြတ်လိုက်ပါချက်ချင်းဖြတ်လိုက်ပါချက်ချင်းဖြတ်ပါဆိုတော့အဲ့ဒီကလေးစီကအတင်းဆွဲလူကိုမဟုတ်ပါဘူးကလေးကိုအစားတစ်ခုနဲ့ထိုးပါ။ဘာနဲ့အစားထိုးမလဲဆိုရင်သူပုံပြီးစိတ်ဝင်စားမယ်ဟာ။ဖပေတို့မမေတို့နဲ့သူကကစားရတာပြောတယ်။တူတူလှုပ်လှုပ်ရှားရှားလေးနေရတာပြောတယ်ဆိုရင်ထွက်ပါ။ဘလုံးကံမမေရောဖပေရောခလေးရောတော့လှုပ်လှုပ်ရှားရှားလေးလုပ်ပြီးပါ။ဒီ screen မကင်တော်ပြီ။နော်။အဲ့ဒီဟာလေးနဲ့ဖြတ်ပေးပါ။ဖြတ်ကြည့်လို့ရှိရင် screen ဆွဲနေတဲ့ကလေးဆိုတဲ့ screen ဖြတ်လိုက်ပါ။ screen မဆွဲဘူးဆိုတဲ့စကားများများပြောပြပါလို့ပဲအကြံပေးချင်ပါတယ်။CFAM, caring for well-being.